တနင်္လာတိုင်းထဝဲမြို့နယ်မောင်မဲရှောင်ကျေးရွာအနီးမှာရှိတဲ့စစ်ကောင်စီရဲ့ဖျားမဲဆစ်ဆေးရေးဂိတ်စနိုက်ပါနဲ့ပစ်ခတ်ခံရတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်2ဦးသေဆုံးခဲ့တယ်လို့ရေပြူမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ထံကနေသိရပါဗျ။ပြီးခဲ့တဲ့ဇွန်လ18ရက်နေ့မနက်9နာရီခွဲအချိန်ခန့်မှာတပ်အင်အား30ဝန်းကျင်တပ်ဆွဲထားတဲ့ဖျားမဲဆစ်ဆေးရေးဂိတ်ကိုရေပြူမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ YPPDF နဲ့ဒဝယ်မြို့နယ်ပြည်သူ့ကာကွယ်ရေးပျောက်ကြားတပ်ဖွဲ့ DGRF တို့ကစနိုက်ပါနဲ့တွားရောက်ပစ်ခတ်တိုက်ခိုက်ခဲ့တာပါ။စနိုက်ပါနဲ့ပစ်ခတ်ခံရတာကြောင့်ဖျားမဲဆစ်ဆေးရေးဂိတ်ရှိစစ်ကောင်စီတပ်သား2ဦးကြီးအထိမှန်သေဆုံးခဲ့တယ်လို့ရေပြူမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပြန်ကြားရေးတာဝန်ခံဖိုးချော်ကတန်လွင်ထိုင်းမှုပြောပါရယ်။အဲ့ဒီတိုက်ခိုက်မှုအတွင်းစစ်ကောင်စီဘက်ကလက်နက်ကြီးလက်နက်ငယ်တွေနဲ့ရန်တမ်းပစ်ခတ်ခဲ့ပေမဲ့ပြည်သူ့ကာကွယ်ရေးတွေဘက်ကအထူးခိုက်မရှိပြန်လည်ဆုတ်ခွာခဲ့တယ်လို့ဆိုပါရယ်စစ်ကောင်စီရဲ့စစ်ဆေးရေးဂိတ်တွေဟာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့မကြာခဏတိုက်ခိုက်မှုဒဏ်ကိုခံနေရတာကြောင့်စစ်ဆေးရေးဂိတ်အများစုဟာအရင်ကထက်လုံခြုံရေးနဲ့စစ်ဆေးမှုတွေပုံမတင်ကျပ်လာတယ်လို့ပြည်သူ့ကာကွယ်ရေးအဖွဲ့တွေရဲ့ပြောပြချက်အရသိရပါရယ်ပြီးခဲ့တဲ့ဇွန်လ14ရက်နေ့နဲ့15ရက်နေ့မှာလဲမောင်မဲရှောင်ကျေးရွာကိုစစ်ကြောင်းထိုးဝင်ရောက်လာတဲ့စစ်ကောင်စီတပ်နှစ်ရက်ဆက်လိုက်တိုက်ခိုက်ခံရပြီးစစ်ကောင်စီတပ်သား12ဦးသေဆုံးခဲ့တယ်လို့သိရပါဗျ။